taro တချို့တွေကြတယ် taro လို့ခေါ်။ဟုတ်မယ်ဆိုရင် energy ကအရန်ကိုလိုအပ်ပါတယ်။အဲအကြောင်းတော့ energy ဆိုအဲ့ရုပ်ပုံရဲ့အတွင်းနဲ့စိတ်ပေါ့။အဲ့ဒါဆိုရင်ညီတို့က mantin ဆိုရင်ညီတို့ဒီမှာဒီထဲမှာရှိတဲ့ color တွေပါလာမယ်ဒီထဲမှာဆိုရင် RONOGY SMC ဆိုတဲ့ဖဲချက်လေးတွေအပွင့်လေးတွေနဲ့တွားပြီးတော့တာတော့ဆက်ဆက်မှုရှိရပေါ့နော်ဆက်တာလည်းတွားပြီးဆက်ဆက်မှုရှိတယ်နောက် crystal လေးနဲ့လည်းညီတို့ဆက်ဆက်မှုရှိပါ C1N ရှိပါတယ် okay အပြင်ပြန်လောက်ရမယ်ဘလို့ energy cut off လောက်ရမယ်အဲ့လိုတွေကကစားပြောပေးထားတယ်နောက်တစ်ခါကျတော့ Hello မင်္ဂလာပါညင်ကတော့ခင်ရင်ဦးခေါ်ချူရနာအောင်ပဲဖြစ်ပါတယ်เนาะဟုတ်ချူရနာအောင်ဆိုတာကညင်ရဲ့လုပ်ငန်းနာမည်ဖြစ်ပါတယ်ညင် tarot ပညာနဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးဟောပေးရလဲချူရနာနာမည်လေးပဲဖြစ်ပါတယ်เนาะဟုတ်ကျေးဇူးပါ Hello မင်္ဂလာပါချူရနာအောင်လုပ်ငန်းစာရေးကြိုဆိုလိုက်ပါတယ်เนาะဒီတစ်ခေါက်ပြောချင်တဲ့အကြောင်းအရာကြတော့အခုပညာရဲ့တစ်ခုပေါ့เนาะ tarot ပညာရဲ့ဆိုလဲ tarot ပညာရဲ့မှာထဲထဲဝင်ဝင်သိတယ်ဆိုရင်တော်တော်လေးအဆင်ပြေတဲ့အနေအထားတစ်ခုရှိတယ်ဆိုတာလေးကိုလာပြီးပြောပြရခြင်းဖြစ်ပါတယ် Okay ညီတို့ပုံလေးနဲ့တစ်ချက်ပြပေးမယ်เนาะတစ်ချက်ပြပေးမယ်ဆိုတော့Okay ညီတို့ပုံလေးနဲ့တစ်ချက်ပြပေးပါမယ်အဲ့ကြမှာပို့ပြီးတော့မှတ်မိသွားအောင်လို့ပေါ့နော်ပထမဆုံးညီတို့tarot နဲ့TAROT ပေါ့နော် tarot တချို့တွေကြတယ် tarot လို့ခေါ် Okay အခုတော်တော်များများသိနေကြတဲ့ TAROT ဆိုရဲဒီပညာရဲ့တစ်ခုကိုညီတစ်ချက်ပြောပြပေးပါမယ်ဒီဥစ္စာကညီတို့တစ်ပင်တစ်ခုပေါ့နော်တစ်ပင်တစ်ခုသာဖြစ်ခဲ့တယ်ဆိုရင်ဒီမှာအမြင့်တွေဒီမှာမြေကြီးဒီမှာကအကိုကအခြေခိုင်ဖို့အရန်ရေးကြည့်ရပေါ့နော်အဲ့ကြမှာညီတို့ဒီ tarot ဆိုတဲ့ဥစ္စာကိုညီတို့ဒေါက်စာဆိုရင် TAROT ဆိုတဲ့ဥစ္စာအဲ့ဒါ tree ပေါ့နော်တစ်ပင်တစ်ခုရှိတယ်ဆိုရင်ဒီမှာက1 2 3 4ဒီမှာနော်ဒီမှာ1 2 3 4 5 6okay အဲ့မှာဆိုရင်ညီတို့အခိုင်းတွေပြန်ပြီးတော့ပြန်ခွာထွက်တာလေးတွေရှိတယ်เนาะဒါမြင်သာထင်သာအောင်ညီတို့ပြောပြရခြင်းပဲဖြစ်ပါတယ်เนาะဒါတွေပုံကတော့ဒါညကပကြီးဆရာမဟုတ်တဲ့ကြောင့်မလို့အဲ့လောက်ကြီးထိလှလှပပမဆွဲတတ်ဘူးပေါ့နော်သို့တော့ကိုပြောချင်တဲ့အကြောင်းအရာတော့လှလှပပပြောတတ်ပါတယ် Okay အဲ့ဆိုရင်ညီတို့တစ်ချက်ပြောပြပေးမယ်နော်ဒီမှာ TAROT ပေါ့ ID ရဲ့အပင်ကြီးပေါ့အဲ့အပင်ကြီးတော့အပင်ကြီးဒီမှာရှင်တန်ဖို့ဆိုရင်ညီတို့ဒီကဘီကန်နာတွေအတွက်ကဒီမှာအခြေခိုင်ဖို့အရန်ရေးကြည့်ရပေါ့နော် Okay ခဏလေးနော်ဒီမှာအခြေခံဖို့ရေးကြည့်အဲ့မှာဆိုရင်ဒီမှာအဲ့မှာတဖြည်းဖြည်းနဲ့ကိုယ်တဖြည်းဖြည်းနဲ့ step by step တက်လာပြီဆိုရင်ဒီလိုရောက်သွားပြီဒီလိုအနေထားမှာဆိုရင်တချို့လူတွေကဆက်တက်ကြတယ်တချို့လူကြလည်းဆက်မတက်ဘူးပေါ့နော်အဲ့ဒါကအဓိကအရေးမကြီးပါဘူးအဓိကအရေးကြီးတာဒီရဲ့ principle လေးပေါ့နော်အဓိကတော့ငိမ့်လက်လန်းမိတလောက်လေ့လာထားတဲ့အကြောင်းအရာလေးကိုလာပြီးပြောပြရခြင်းဖြစ်ပါရဲ့နော်Okay ဒီဥစ္စာဆိုရင်ဒီမှာဆိုရင်ညီတို့color နဲ့ပတ်သက်တာတွေကို sorry ကာလာနဲ့ပတ်သက်တာတွေ COLALOR ကာလာ THERAPY ဆိုတဲ့ကာလာ therapy လေးကိုလေ့လာရပါမယ်နောက်တစ်ခုကကြတော့ဒီကာလာနဲ့ပတ်သက်ပြီးညီတို့ဘာကိုကြံသိလဲဆိုတော့ numerology ကာလာဒီကဲပေါ့နော်ဒီမှာညီတို့ tarot ကတစ်ချက်မှာဆိုရင်ဒီ tarot ကတစ်ချက်မှာဆိုရင်ညီတို့ဒီမှာဒီထဲမှာရှိတဲ့ကာလာတွေပါလာမယ်ဒီထဲမှာဆိုရင်ကာလာတွေပါလာမယ်နောက်တစ်ခုကကြတော့ numerology ဆိုတဲ့ကိန်းဂဏန်းတွေပါလာမယ်ဆိုတော့ဒီမှာက numerology ဆိုတဲ့ဟာကို NUMERLOGY numerology ဆိုတဲ့ဟာကိုလေ့လာပါမယ်ဒီမှာနော်ဒီထဲမှာပါတယ်လို့ numerology ရဲ့ cartomancy ရဲ့နောက်ကြတော့ SYM ဒါကြတော့နားလေဒီလိုလေးရေးမယ်နော် SYMPTOMS အဲ့ကြတော့ဒီမှာရှိတဲ့ညီတို့ဒီမှာ
ဒီကက်ထဲမှာရှိတဲ့ဟိုဟာလေးတိမ်လေးတွေဆိုတိမ်လေးတွေပန်းလေးတွေဆိုပန်းလေးတွေအဲ့ဟာဘာကိုဆိုလို့ချင်တာလဲအဲ့လိုလေးကကစားသိရမှာပဲဖြစ်ပါတယ်နောက်တစ်ခါကျတော့ညီတို့ astrology ကိုမှာ zone နဲ့ planet ဆိုတာရှိပါသေးတယ်ဒါဆိုရင် astrology ARSTROLOGY astrology ကိုမှတစ်ခါပြန်ပြီးတော့နှစ်ခုရှိသေးတယ်ညီတို့ astrology မှာဆို planet နဲ့ဟိုပါပေါ့နော်zodiac sign ဆိုပြီးရှိသေးတယ်12ရာသီကွန်နဲ့ planet ဆိုတဲ့ဂျိုတွေအဲ့ဟာတွေပါဆက်ဆက်ပြီးတော့ဒီထဲမှာပါအောင်မယ်ဒီထဲမှာဆိုရင်ညီတို့ astrology နဲ့ပတ်သက်တာတွေပါမယ်နောက်တစ်ခါကျတော့ညီတို့ energy သဘောတရားရဆိုရင်ညီတို့အခုဒါတွေကကျတော့ညီတို့ပေါ့theory ပေါ့နော်ဒီ theory ထဲမှာဒါတွေက basic အခြေခံသိကိုသိထားမယ်ပေါ့နော်ဒါ professional သွားနေပြီဆို okay အဲ့ပြီးတော့ညီတို့ဒီ astrology ဘိုင်းပြီးသွားပြီဆိုတဲ့အခါကျတော့ခုနပြောသလိုပဲညီတို့ဘာကြံသေးလဲဆိုတော့ energy ဟောတော့မယ်ဆိုရင် energy ကအရန်ကိုလိုအပ်ပါတယ်အဲအကြောင်းတော့ energy ဆိုတာကိုညီတို့လိုအပ်တယ်ဒီထဲမှာတော့ညီတို့မပါတော့ဘူး energy ဟောဖို့ဆိုရင်တော့ညီတို့ energy လိုအပ်မယ်ပေါ့နော် energy is very important energy ပြီးတဲ့ခါကျတော့ညီတို့ဒီ gap ပေါ့ဒီ gap ကြီးကိုညီတို့ကြည့်လိုက်တဲ့ဆိုရင် gap မှာဆိုရင်ညီတို့ရုပ်ပုံလေးတွေပါတယ်အဲ့ဟာကိုညီတို့က physical map ကိုညီတို့လိုအပ်တယ်ဒီထဲမှာတော့ညီတို့မပါတော့ဘူး energy ဟောဖို့ဆိုရင်တော့ညီတို့ energy လိုအပ်မယ်ပေါ့နော်energy is very important energy ပြီးတဲ့ခါကျတော့ညီတို့ဒီ gap ပေါ့ဒီ gap ကြီးကိုညီတို့ကြည့်လိုက်တဲ့ဆိုရင် gap မှာဆိုရင်ညီတို့ရုပ်ပုံလေးတွေပါတယ်အဲ့ဟာကိုညီတို့က physical mental ဆိုတာအဲ့ရုပ်ပုံရဲ့အတွင်းနဲ့စိတ်ပေါ့အဲ့ဟာဆိုရင်ညီတို့က mental အဲ့ဆိုရင် physical နဲ့ mental အဲ့ဒါဆိုရင်ညီတို့ဘာကိုရေးမလဲဆိုတော့ဒီ gap ကိုပဲတစ်ချက်ရေးလိုက်မယ်ပေါ့နော်ဒီမှာမဆက်တော့ဘူးဆိုတဲ့ခါကျဒီလို gap လို့ပဲရေးလိုက်တော့မယ်အဲ့ gap မှာညီတို့နှစ်မျိုးရှိတယ် physical နဲ့ mental ဆိုပြီးတော့နှစ်မျိုးရှိတယ်ပေါ့နော်အဲ့ဒါလေးကိုလည်းကိုယ်သိထားမှာဖြစ်ပါတယ် okay ဒီပိုင်းလေးပြီးတော့နောက်တစ်ခုကကြတော့နည်းနည်း main ကြီးတယ်ပေါ့နော်ကြီးတဲ့ခါကျညီတို့ဒီဘက်တစ်ချမ်းလေးကိုညီတို့သွားကြည့်လိုက်မယ်သွားကြည့်လိုက်တယ်ဆိုရင်ဒီမှာဆိုရင် cartomancy cartomancy ဆိုတဲ့ဖဲချက်လေးတွေအပွင့်လေးတွေနဲ့တွားပြီးတော့တာတော့ဟာဆက်ဆက်ပူးရှိရပေါ့နော်နောက်တစ်ခါကျတော့7 chapter 7 7 chapter လည်းတွားပြီးဆက်ဆက်မှုရှိတယ်နောက် crystal လေးနဲ့လည်းညီတို့ဆက်ဆက်မှုရှိပါစီSTANS crystal တွေလည်းဆက်သက်မှုနောက်တစ်ခုကဘလောက်ထိအောင်တိတ်မွေးနူးညံ့လဲဆိုတာကပြခြင်းလို့ပါဘေးတွေနဲ့လည်းဆက်ဆက်မှုရှိပါတယ် okay အပြင်မှာအသီးပွင့်နေပေါ့နော်ဒီလိုပုံစံမျိုးပေါ့နော်ညီတို့အခု detail class ပေါ့နော်ငင်းကအခု overall class ကတော့ညီတို့22ကတ်နဲ့88ကတ်ဆိုပြီးတော့ညီတို့ရှိရမှာ88ကတ်ကိုငင်းပို့ပြီးတော့တင်ပေးဖြစ်တာများတယ်ပေါ့နော်အဲ့ထက်မှာ88ကတ်ကို overall ခြုံပြီးတော့တင်ပေးလိုက်တယ်ဒီလေးလာတဲ့သူတွေကလည်းတော်တော်လေးအဆင်ပြေတယ်အဟောပိုင်းထီကိုပါတယ်ပေါ့အဟောပိုင်းဆိုတာလည်းညီတို့yes or no maybe ပေါ့ဒါ overall class okay detail class ပေါ့ professional သွားကျင်တဲ့လူတွေဆိုရင်တော့ညီတို့ overall class ကိုတက်မှညီရဲ့အားပေါ်ပို့ပြီးတော့မိမယ်အဲ့ overall class ကိုညီတို့တက်လာပြီဆိုရင်ဒီမှာဒီရဲ့အနေထားလေးရှိပြီအဲ့ဒါမှဆို step by step တက်လာလိုက်တာနဲ့ညီတို့ overall class ကအေးသူတို့practical တွေလက်တွေ့တွေဟောကြတယ်ဟောပြီးတော့ခါကျ detail class ကိုဝင် join တဲ့ခါမှာဆိုရင်ညီပထမဆုံးအနေနဲ့ဒီပထမဆုံးfoundation ကတော့ခုန overall class ကိုသူတို့တက်ထားပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာကတ်မှာရှိတယ်ကတ်မှာရှိတယ်ညီတို့ကာလာလေးတွေကဘယ်လိုလေးတွေဆိုလိုတာဆိုတာကိုညီတို့လေ့လာမှာပဲဖြစ်တယ်အဲ့ဒါပြီးတဲ့ခါကျတော့ညီအနေနဲ့ဒီမှာရှိတဲ့ကဏ္ဍလေးတွေအဲ့ကဏ္ဍလေးတွေနဲ့ဒီတာရောဆိုတဲ့ဟာနဲ့ဘယ်လိုဆက်တာလဲဆိုတော့ numerology ကိုပါထည့်ပေးထားတယ်numerology ကလည်းတကယ်တမ်းတော့ကျေပြန့်နေပေါ့သို့တော့ညီတာရိုကတ်နဲ့ဆက်တဲ့ဥစ္စာလေးတွေပဲjust to the point လေးတွေပြောပေးထားရပေါ့နော်အဲ့ဟာပြီးတဲ့ခါကျတော့ SYMPTONS ဆိုတဲ့ဥစ္စာလေးကကြတော့ဒီထဲမှာပါဝဲနေညီတို့တိမ်လေးတွေပါမယ်ရေလေးတွေကြားတာပါမယ်နောက်တစ်ခါကျတော့ခွေးပါတာလေးတွေနောက်တစ်ခါကျတော့infinity sign ပါတာအဲ့ဒါတွေကဘာတွေဆိုလို့ကျင်တာလဲအဲ့ဟာလေးတွေကိုငင်းပြောပေးထားတဲ့ SYMPTONS ဆိုတာလေးပါအောင်မယ်နောက် astrology မှာဆိုတဲ့ခါကျညခုနကပြောသလိုပဲဒီမှာ zodiac sign နဲ့ planet ဆိုပြီးတော့နှစ်ခုပါတယ်လေအဲ့မှာဆိုရင် IC 12ရဲ့ဒီကတ်တွေမှာဆိုဘယ်ကတ်တွေနဲ့ဘယ် planet လွှမ်းမိုးပြီးတော့ဘယ် zodiac ရှိနေရပေါ့နော်အဲ့လိုတွေကကစားပြောပေးထားတဲ့ဟာပါမယ်နောက် energy ဒါတွေကကြာညတို့ဒီ
အသေးစိတ်တစ်ခုချင်းစီကိုပြောပြသွားပြီဆိုဟောတော့မယ်ဆို energy ဘယ်လို energy recharge ပြန်လုပ်ရမယ်ဘယ်လို energy cut off လုပ်ရမယ်အဲ့လိုတွေကကစားပြောပြထားတယ်နောက်တစ်ခါကျတော့အိုက်ကတ်ကိုမှညင်းတို့ဒီဥစ္စာကတ်ကိုဟောနေနော်ဟောနေခါမှာညင်းတို့ physical နဲ့အရင်သွားကြည့်မလား mental နဲ့အရင်သွားကြည့်မလားအဲ့ဒီဟောတဲ့သူရဲ့အားတာချက်အားတာချက်သူတို့ကဘယ်လိုပုံစံမျိုးနဲ့အားတာလဲ physical ကိုကြည့်ပြီးတော့အားတာလား mental ကိုသွားပြီးတော့ကြည့်ပြီးတော့အားတာလားအဲ့ပုံမှာကိုညင်းတို့တခါထပ်ပြီးတော့ခွဲပေးထားလေးလည်းရှိတယ်ဒါဆိုရင်ဟောတဲ့သူကသူအားတန်တာပို့ပြီးတော့ emphasize ပို့လုပ်လိုက်တယ်နောက်ကြတော့ပို့ပြီးတော့အားပို့ထဲလိုက်တယ်ဆိုရင်သူတို့client နဲ့သူတို့နဲ့ပို့ပြီး connection ပုံပြီးသွားတယ်ဒါလေးတွေအသေးစိတ်ကိုတော့ညင်က detail class မှာဒီအပိုင်းတွေအကုန်လုံးထည့်ပေးထားရပေါ့နော်ဒီဘက်ပိုင်းတွေကတော့ညင်မထည့်ပေးလိုက်ဘူးဘာလို့ဆိုအချိန်ကလုံးဝကိုဒီရဆိုရင်ကိုညင်တို့ရက်ပေါင်း60လောက်ပါမလားတော့မပြောတတ်ဘူးအခုတော့ရက်ပေါင်း30ကျော်လောက်ပေါ့ရှိပြီပေါ့နော်ဟောပိုင်းနေလည်းမရောက်သေးဘူးနောက်တစ်ခါကျတော့ဒီຢာတွေကတော့အကုန်ပါတယ်ဒီຢာတွေဒီထီကတော့ညင်တကက်အသေးစိတ်ပြောတိုင်းဒုစလေးတွေလည်းပါတယ်ဒီ energy နဲ့ဒီ physical mental ကတော့သူတို့ general အဖြစ်နဲ့နည်းနည်း